Hello မင်္ဂလာပါ Nova Computer Training ရဲ့ကြိုဆိုပါရစေကျွန်တော်တို့ဒီတိုင်ငန်းစာလေးမှာတော့ Linux နဲ့ Windows ရဲ့ကွာခြားတဲ့အချက်ကလေးကိုကျွန်တော်တို့လိုက်ပြီးတော့ကြည့်ကြည့်မယ်ပေါ့နော်ကျွန်တော်တို့ခုသုံးမဲ့ Linux ဒီကတိုင်ငန်းစာမှာအဓိကပြောသွားမယ် Linux နဲ့ကျွန်တော်တို့လူအများစုသုံးနေတဲ့ Windows ဘာကွာလဲပေါ့နော်ဒါလေးကိုကျွန်တော်တို့လိုက်ကြည့်ကြည့်မယ်အဲ့တော့ Linux နဲ့ Windows နံပါတ်1ပါကွာလဲ Linux က Open Source Operating System ဖြစ်တယ် Windows ကတော့ Open Source မဟုတ်ဘူးပေါ့နော်အဲ့တော့ Open Source ဆိုတာဘာလို့ဆိုလို့ခြင်းလဲဆိုတော့ကျွန်တော်တို့ကဒီ Linux မှာ kernel ဆိုတာရှိတယ် Linux ရဲ့အဓိကဒီ Linux Operating System ကြီးကိုရေးထားတဲ့ source code တွေဒီ source code တွေကိုကျွန်တော်တို့ကဝင်ကြည့်ခွင့်ရှိတယ်ဝင်ပြင်ခွင့်ရှိတယ်ကိုကျွမ်းကျင်တဲ့ဒီ code တွေမှနေကျွမ်းကျင်တဲ့ configure လုပ်နိုင်တယ်ပြန်ပြီးတော့ပြင်နိုင်တယ်ဆိုရင်လည်းကိုယ်စိတ်ကြိုက်ပြင်ပြီးလုပ်လို့ရတဲ့ဟာမျိုးပေါ့ဒါမျိုး open source လို့ခေါ်တာပေါ့နော် Windows ကတော့မဟုတ်ဘူးသူ operating system ကိုအဲ့လိုမျိုးဝင်ပြီးတော့သူ့ရဲ့ source တွေကိုကျွန်တော်တို့ဝင်ပြီးတော့ဘာမှလုပ်ခွင့်မရှိဘူးပေါ့နော်သူကတူပိုင်းဒီကောင်က open source အနေနဲ့ရှိတယ်ဒါ Linux ရဲ့ Windows နဲ့ Linux နဲ့ပထမကွာခြားတဲ့အချက်ကလေးတစ်ချက်ပေါ့နော်အဲ့တော့ Linux က open source Windows ကတော့ဒါ closed source လို့သုံးလို့လည်းရတာပေါ့နော်ဒါမှအပြင်တော့ကျွန်တော်တို့ open source မဟုတ်ဘူးလို့ပဲပြောတာပေါ့နောက်တစ်ချက်ပါကွာလဲ Linux က free course ဒီ Linux ကျွန်တော်တို့ operating system အများစုက free down မလို့ရှိရင်လည်း almost free ပေါ့နော်အဲ့ဒါရှိတယ်ဒါပေမဲ့ Windows ကတော့ကျွန်တော်တို့ပတ်စံပေးပြီးတော့ဝယ်ရမှာဖြစ်တယ်အခကြေးငွေနဲ့ဟုတ်ပြီကျွန်တော်တို့တွေမြန်မာပြည်မှာအများစုပေါ့နော် Windows ဆိုရင် Windows ခွေလေးဝယ်လိုက်တဲ့ ISO file လေး40ရာဆိုင်ဝယ်လိုက်တာ license version နဲ့ဝယ်မသုံးဘူးပေါ့နော်ဝယ်မသုံးဆိုခွေတစ်ခွေ1500 2000တဲ့အလုံးစုံဒီလောက်ပဲရှိမယ်လို့ယူဆတယ်အဲ့ဒါဆို Windows ရဲ့တန်ဖိုးဘယ်လောက်ရှိလောက်လဲ Linux က free ဘယ်လိုရှိလဲကျွန်တော်စမ်းကြည့်လိုက်မယ်စမ်းကြည့်လိုက်မယ်ဆိုဥပမာထားပါတော့ကျွန်တော်တို့Ubuntu ပေါ့နော် UBUN ဒီ Ubuntu download ဆိုပြီးတော့ကျွန်တော်ကြည့်လိုက်မယ်ဒါအသုံးများတဲ့တစ်ခုနောက်ပြီးတော့ရင် SunWorks download ဆိုပြီးတော့ကြည့်လိုက်မယ်ပြီးတော့လို့ရှိရင်ကျွန်တော်တို့open source download ဆိုပြီးတော့ကြည့်လိုက်မယ်ဒါအကြမ်းမြင်ပေါ့နော် Linux သုံးများတဲ့ Linux လေးကျွန်တော်အရင်ဝင်ကြည့်လိုက်တာပေါ့နော်ပြီးတော့လို့ရှိရင်ထားပါတော့ video ဒါကျွန်တော်တို့ဒီမှာ open ဟိုဆိုရင် Ubuntu ဆိုလို့ရှိရင်လည်း Ubuntu ကိုသူ့ရဲ့ website မှာ official ပဲပေါ့နော် official website မှာကျွန်တော်တို့တွားပြီးတော့တွားကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တန်းပြီးတော့ download လုပ်လို့ရတယ်ပေါ့နော်အလားက download ယူရုံပဲ ISO file ကိုဘာမှပတ်စံအခကြေးငွေပေးပြမလို့ကိုယ်မှာ internet ရှိရဆိုတာနဲ့ download ယူလိုက်လို့ရှိရင်ရတယ်ဟုတ်ပြီ SunWorks ကြည့်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ SunWorks ကိုသူ့ရဲ့ official website sunworks.org မှာတွားပြီးတော့ကိုယ်ကြိုက်တဲ့တရားနီလန်နဲ့ download ယူပြီးတော့တန်းပြီးတော့အသုံးပြုအောင်ပဲပေါ့နော် ISO file ပဲဖြစ်ဖြစ်DVD ISO file ပဲဖြစ်ဖြစ်တန်း download ရတယ် open source ဆိုလည်း open source ရဲ့ website မှာတွားပြီးတော့ကျွန်တော်တို့ download ယူအောင်ပဲဘာအခကြေးငွေမှာပေးစရာမလိုဘူးပေါ့နော် Fedora ဆိုလည်းဒီလိုပဲကျွန်တော်တို့ဒီ Fedora လို့လည်းသုံးတော့နော်ချို Fedora ဆိုရင်လည်း Fedora မှာတွားပြီးတော့ကျွန်တော်တို့ download လုပ်ရတဲ့သူရဲ့လိုအပ်တဲ့ပုံမူတည်ပြီးတော့ပေါ့နော်ဒါ version တွေမှာ Ubuntu ဆိုလို့ရှိရင် Debian အောက်ကပေါ့နော် SunWorks တို့ပြီးတော့ Fedora တို့ကတော့ဒါ Red Hat အောက်ကကောင်းနေပေါ့နော်ဒါတွေကိုကျွန်တော်တို့တွားပြီးတော့ download လုပ်လို့ရတယ်ဟုတ်ပြီအဲ့ဒါဆိုကျွန်တော်တို့သုံးနေတဲ့ခု Windows 10ပေါ့ Windows 10 price ပေါ့ဒါကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဘယ်လောက်ရှိမလဲကျွန်တော်တို့ခုနပေါင်းဝယ်နေတဲ့ဥစ္စာကိုမကြည့်ပဲနဲ့ Microsoft ပေါ့နော် Microsoft မှာ Windows 10ကျွန်တော်တို့ operating system ကျွန်တော်တို့ပုံမှန်သုံးနေတဲ့ဥစ္စာတန်ဖိုးဘယ်လောက်ရှိလဲဆို Windows 10 Home ကဒေါ်လာ140နီးပါးပေါ့နော်139ဒေါ်လာရှိတယ်အမြန်မာငွေနဲ့1300သို့မဟုတ်1400 1500နဲ့တွက်မယ်ဆိုရင်ဒါ2သိန်းနီးပါးလောက်3သိန်း8000နီးပါးလောက်အဲ့လောက်ထိကိုသွားတာပေါ့နော်အမှန်တကယ် Windows ISO တစ်ခွေကကျွန်တော်တို့ကဒါဒီနာနေတာ crack version လို့ခေါ်မှာပေါ့ crack လောက်ထားတဲ့ဟာတွေဒါမှမဟုတ်လို့ရှိရင် pirate version လို့သုံးတာပေါ့ဒါတွေကိုပြန်သုံးနေလို့ဒါတကယ်စင်မှန် license version ဝယ်သုံးမယ်ဆိုရင်ကျွန်တော်တို့ဒါ139ဒေါ်လာရှိရဲဆိုတာကိုသိစေချင်တယ်အဲ့တော့ပြန်ပြီးတော့ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့က
Linux က free ကိုသုံးနေတဲ့ operating system အမျိုးအစားပေါ်မူတည်ပြီးသွားပြီးခွဲလို့ရတယ် Windows ကတော့ခါကျင်ဝင်နဲ့ပေးဝယ်ရမယ်ပေါ့နော်ဘယ်ဟာကောင်းတယ်ဆိုရလို့တော့ကျွန်တော်ဒီနေရာမှာမဆုံးဖြစ်လို့သူကလည်းသူကောင်းဆိုရှိလိမ့်မယ်ဒါသူ့ရဲ့ကွာခြားချက်လေးတွေကိုပဲအဓိကပြောချင်တာဖြစ်တယ်ပေါ့နော်ပြီးရင်ကျွန်တော်ခုန Linux ကိုဖွင့်ပြလိုက်တယ်အဲ့ဒီမှာဖွင့်ပြလိုက်တဲ့ variant မျိုးစားခွဲပြီးသုံးလို့ရတဲ့ဟာတွေက Linux မှာအများကြီးပဲပေါ့နော်အဲ့တော့ operating system ကိုသုံးကျင်တဲ့ပုံမူတည်ပြီးတော့ရွေးသုံးလို့ရတာအများကြီးရှိမယ် Windows ကတော့အဲ့လောက်မျိုးစားများမှာမဟုတ်ဘူးသူကဒီ Microsoft တခုအောက်ထဲကနေထွက်လာတဲ့ server version ဒါမှမဟုတ်ကျွန်တော်တို့ပုံမှန်သုံးတဲ့ Windows 10လို့Windows 7လို့8တို့ဒါမျိုးလေးတွေပဲရှိမယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော် server ပိုင်းသုံးမယ်ဆို Windows server တွေပေါ့နော်ကျွန်တော်တို့အဲ့လောက်ပဲရှိမယ် Linux ကတော့သုံးမယ်ဆိုလို့ရှိရင်မျိုးစားအများကြီးရှိတယ်ကျွန်တော်တို့ security ဘက်မှာဆိုခု Kali Linux လိုဟာမျိုးဒါမှမဟုတ်လို့ရှိရင် Parrot Security OS လိုဟာမျိုးအများကြီးပဲပေါ့နော်ဒီလိုဟာမျိုးရှိသလိုမျိုးအိမ်သုံးအတွက်ဆိုရင်လည်းဘယ်လိုမျိုးသုံးကျင်တာလဲကိုကြိုက်တဲ့လောက်ရွေးချယ်သုံးလို့ရတယ်ညာတော့အဖြစ်ရလဲ free တွေပြည်ပဲပြီးတော့လို့ရှိရင်ကျွန်တော်တို့server တွေအတွက်သုံးကျင်တယ်ဆိုလဲ server အတွက်လုံးဝတီးတန့်ကိုလိုက်ပြီးရွေးသုံးလို့ရတယ်ပေါ့နော်အဲ့ဒါမျိုးစားတော့ Linux မှာအများကြီးရှိနေတယ်အဲ့ဒီဟာလေးတစ်ခုနဲ့ထပ်ပြီးတော့ဆက်ပြောနေတာကကျွန်တော် Linux ကတချို့ဟိုဟာတွေမှာပေါ့နော်စပြီးတော့ဒီ install လုပ်တာတော့တချို့ condition လေးတွေပေါ့နော်ဒီຢာလေးတွေကတော့ခက်ခဲသလိုထင်ရလိမ့်မယ်နော်ခက်ခဲကောင်းခက်ခဲလိမ့်မယ်ဒါပေမဲ့ तू ကတကယ်အသုံးပြုနိုင်သွားပြီကျွမ်းကျင်သွားပြီဆိုရင်လည်းကိုလိုသလိုပြုပြင်ပြောင်းလဲပြီးသုံးလို့ရတဲ့အတွက်အဆင်ပြေတဲ့မှာပါတယ်ပေါ့ဒါ Linux Windows ကတော့သူပေးထားတဲ့ features တွေကတော်တော်များအားလုံးဒီပါပြည့်စုံတော့သူကလုပ်ပေးထားတယ်အဲ့ထက်ကြော်ပြီးသုံးနေတယ်ဆိုရင်လည်းမဖြစ်နိုင်ဘူးပေါ့သူအဲ့လိုလုပ်ခွင့်လည်းမရှိဘူးသူကဒါ Microsoft ရဲ့ copyright အောက်က mobile ခွင့်အောက်ကသွားတာဖြစ်တဲ့အတွက်ဒါမျိုးလုပ်လို့လည်းမရဘူးပေါ့နော်နောက်တစ်ခု Linux နဲ့ Windows နဲ့ကွာတဲ့ check လေးတစ်ချက်ရှိသေးတယ်ဒါပါလဲဆိုတော့ file name key sensitive ပေါ့နော်ကျွန်တော်တို့သတိထားကြည့်လို့ရတယ်Linux မှာ file name က key sensitive ဖြစ်တယ် Windows မှာက key sensitive မဖြစ်ဘူးပေါ့နော် insensitive ပေါ့နော်အဲ့တော့ဒါလေးကိုလည်းကျွန်တော်စမ်းကြည့်လို့ရတယ်စမ်းကြည့်မယ်နော်စမ်းကြည့်ကျွန်တော်ကဟိုအပေါ်မှာ Windows ပေါ်မှာကျွန်တော်ခု file test file လေးတစ် file create ဆောက်လိုက်မယ် abc ab ဆိုပြီးဆောက်လိုက်တယ်ကျွန်တော်နောက်တော့ file create ဆောက်မယ်ဒီ file နာမည်ကိုကျွန်တော် ab ပဲပေးမယ် ab ဒါပေမဲ့ a ကိုကျွန်တော်ကြီးနဲ့ပေးလိုက်ဆောက်လိုက်သူကဒီနှစ်ခုကထပ်နေပါတယ်ဆိုပြီးပြောတယ်ဆိုလိုတာ ab နဲ့ a အကြီးနဲ့ b နဲ့ကိုသူကမတူ case sensitive မဖြစ်တဲ့အတွက်သူတို့နှစ်ခုအတူတူပဲလို့ယူဆတဲ့အတွက်ဒါတခုပဲပါလို့သူကယူဆနေလိုက်တာဒါမျိုးဖြစ်သွားတာပေါ့နော်အဲ့အတွက်2ဆိုတဲ့ပုံစံနဲ့ထုတ်ပေးလိုက်တယ်ဟုတ်ပြီ Linux မှာဘယ်လိုဖြစ်မလဲကျွန်တော်cd desktop ပေါ်သွားလိုက်မယ်ပေါ့နော် desktop ပေါ်မှာမရှိဘူးကျွန်တော် file တစ် file ဆောက်လိုက်မယ် ab.txt ပေါ့နော်ပြီးရင်နောက်တစ် file ဆောက်လိုက်မယ် ab.txt ဒါဆိုရင် file sorryဒါဆိုရင်ဒီ final file ကမှန်မှန်ကန်ကန်နဲ့သူ့အနေနဲ့သူအလုပ်လုပ်သွားနိုင်ပြီအဲ့တော့ဆိုလိုတာက Linux မှာ case sensitive ဖြစ်တယ်ပေါ့နော် case sensitive ဖြစ်တယ်ဆိုတော့ကျွန်တော်တို့အကြည့်အသေးသေးချာမှန်မယ် Windows မှာတော့အဲ့ဒါမျိုးမရှိဘူးဒါတွေကဘယ်အချိန်မှာပြဿနာတက်နိုင်လဲဆိုရင်ကျွန်တော်တို့က Windows ပေါ်မှာတစ်ခါကြာလို့ရှိရင် development လုပ်ခဲ့တဲ့အချိန်မှာ software တွေ application တွေတရားတွေကို Windows ပေါ်မှာ development လုပ်တဲ့အချိန်မှာကျွန်တော်တို့က key sensitive Windows ကမဖြစ်တဲ့အတွက်ကျွန်တော်သတိမထားမိဘူးတချို့အဲ့ဒါလေးအဲ့ file နေအတိုင်းပဲ Linux တကယ်အသုံးပြုတဲ့အချိန်မှာ development environment မဟုတ်ဘဲနဲ့ကျွန်တော် production environment ပေါ့နော်ဒီ Linux server ပေါ်တွေပါတယ်မှာသွားတင်ပြီးတော့မြန်သုံးမယ်ဆိုလို့ရှိရင်အဲ့ case sensitive ပြဿနာလေးတွေလည်းတက်နိုင်တယ်ဒါလေးလည်းဘုံတစ်ခုရဲ့ကွာခြားချက်မှတ်ထားမယ် check လေးတစ်ချက်လို့ကျွန်တော်ယူဆတယ်ပေါ့နော်ဟုတ်ပြီနောက်တစ်ခုကတော့ file ဒီ directory separator ပေါ့နော် separating လုပ်တဲ့ကောင်အဲ့ဒီကောင်ကကျွန်တော်တို့က Windows မှာ command prompt ပေါ့နော် cmd ပေါ့ command prompt ကိုသုံးတာနေကောင်းနေမယ်ဒါပေမဲ့ကျွန်တော်တို့အသုံးပြုတဲ့လူတွေဆိုရင်လည်းသတိထားမိတယ်Linux မှာဆိုလို့ရှိရင်ကျွန်တော် command prompt က forward slash လေးနဲ့သုံးတယ်
ဟုတ်ပြီ window ကတော့ပြောင်းမြန်ပေါ့ window ကတော့ backward slash နဲ့ပေါ့နော် backward slash နဲ့အဲ့တော့ backward slash နဲ့အသုံးပြုမယ် sorry ဒီကောင်က backward slash နဲ့အသုံးပြုမယ်ဒါလေးကိုလည်းကျွန်တော်တို့စဉ်းစားစမ်းကြည့်လို့ရတယ်အခုကျွန်တော်ဒီပေါ်မှာ directory တစ်ခုစောက်လိုက်မယ်အဲ့တော့ desktop ဝင်လိုက်မယ်ကျွန်တော်အဲ့မှာဆိုရင်ဒီမှာ desktop ပေါ်ကဒီပေါ်ကဆိုရဲကျွန်တော်လက်လို့ပဲနေရာရောက်လဲကြည့်လိုက်မယ်ဒီမှာဆို home အောက်က nova အောက်က desktop အောက်က text ပေါ့နော်ဒါလေးတွေ directory တစ်ခုနဲ့တစ်ခုသွားတဲ့ဥစ္စာလေးကဒါ forward slash လေးနဲ့သူကဒီ slash လေးနဲ့ခြားထားတယ် windows ကျတော့အဲ့လိုမဟုတ်တော့ windows မှာကျွန်တော်တို့ကြည့်လိုက်မယ် windows မှာကြည့်လိုက်မယ်ဆိုလို့ရှိရင်အခုကျွန်တော်တို့ဒီမှာ C အောက်က user အောက်က nova ပေါ့နော်ဒါဆိုလို့ရှိရင် slash က backward slash နဲ့ဖြစ်သွားပြီเนาะအဲ့တော့ backward slash forward slash window နဲ့ linux ကဒါလေးနဲ့ပွားတယ်ဆိုတာလေးသတိထားကြည့်ပြီပေါ့နော်နောက်တစ်ခုပါကွာသေးလဲဆိုတော့ linux ကဒါအသုံးပြုကတော့ linux ဘက်ကလူတွေကတော့ဒါများသွားပြင်ဒီတိုင်းပြောကြတာပေါ့နော် linux က windows ရဲ့ဆိုင် CPU ကပိုဖြစ်တယ် windows ကတော့ linux နဲ့ဆိုင်တော့ lax CPU ပါပေါ့နော် CPU က linux လောက်မဖြစ်ဘူးလို့ဒါယူဆတယ်ပေါ့နော်ဒါလည်းWindows က CPU ကမဖြစ်ဘူးလို့ဆိုလိုတာတော့မဟုတ်ဘူး Windows မှာလည်းသူ့ဘာသူ function တွေအကုန်ပြည့်စုံအများကြီးထားပေးရတယ် CPU ကဖြစ်အောင်သုံးရင်သုံးလို့ရတယ်ပေါ့နော်ဒါသုံးလို့ရနိုင်တယ်ဒါပေမဲ့တချို့ဟာတွေကတော့အခါကြီးငွေပေးပြီးဝယ်ရတာမျိုးရှိကောင်းရှိမယ်တချို့ဒီ antivirus လိုဟာမျိုးစားအစားပေါ့နော် Linux ကတော့အဲ့လိုပဲမဟုတ်ဘူးသူ့ရဲ့အမှန်တကယ်တော့ CPU ကပိုဖြစ်တယ်ဆိုတဲ့ရည်ရွယ်ချက်ပြောချင်တာကဒီ Windows မှာ Linux မှာရှိတဲ့ file သဘောတရားတွေ system တွေကဒီ Linux မှာရှိတဲ့ကောင်လည်းမတူဘူးပေါ့နော် Linux နဲ့ Windows ကသူတို့ရဲ့ file system သဘောတရားဖွဲ့စည်းတည်ဆောက်ပုံအသွားလာပြီးတော့ software တွေ install လုပ်တဲ့စနစ်အဲ့ဒါတွေကမတူကြဘူးမတူတဲ့အခါကျတော့ဒီဥမာ Windows မှာကိုက်တဲ့ virus က Linux မှာဘယ်လိုမှကိုက်ဖို့မဖြစ်နိုင်ဘူး Linux အတွက်တည်တံ့ထုတ်ရင်တော့ဒါဖြစ်မယ် Linux အတွက်အဲ့တော့နောက်တစ်ခုအယူအဆတစ်ခုရှိတယ် Linux က virus free ပေါ့နော် virus free တော့မဟုတ်ဘူးအမှန်တကယ်တော့ Linux အတွက်ဒီ virus ပုံစံမျိုးဒါမှမဟုတ်ရင်Trojan လိုဟာမျိုးဒါမှမဟုတ်လို့ရှိရင် backdoor လိုဟာမျိုး Linux မှာထုတ်ရင် Linux မှာလည်းအဲ့ဒါမျိုးရှိနိုင်တယ်Windows ကတော့အသုံးများတာဖြစ်တဲ့အတွက်ခုနလို virus တွေ worm တွေ Trojan တွေအခုနောက်ပိုင်းဆို malware ပေါ့နော်ဒီကျွန်တော်အမြဲတမ်းခံနေရတဲ့ malware တို့ဘာလို့ဟာမျိုးတွေနောက်ပိုင်းခက်စားလာဒါတွေဆိုရင် Windows ကတော့ပုံများနေရပေါ့အဲ့ Linux ကနောက်တစ်ခုကတော့ဗာလဲဆိုတော့သုံးပြုတဲ့ user လည်းသဘောတဘာဝကလည်းနည်းနည်းလေးကွာတဲ့အတွက်ဆိုလိုတာကကျွန်တော် Linux ကလူ10ယောက်ဆို Linux က10ယောက်Windows က10ယောက်သုံးမယ် Linux က2ယောက်ပဲသုံးမယ်အဲ့တော့ attacking သမားကလည်း Windows ဘက်ကိုပို့ပြီးတော့ဒီ virus တွေဘာတွေပို့ဖြန့်ရင်ဖြန့်မှာပေါ့နော်အဲ့ဒီ Linux မှာတော့ secure ပို့ဖြစ်တယ်ဒါတစ်ချက်နောက်တစ်ချက်ကတော့ခုနပြောတဲ့ file system သဘောတဘာဝတွေ software သဘောတဘာဝတွေ Linux မှာသုံးတဲ့ဟာနဲ့ Windows နဲ့မတူတဲ့အတွက် Linux ကပို့ပြီး secure ဖြစ်တယ်ဒါလည်းတစ်ချက်စဉ်းစားလို့ရတယ်နောက်တစ်ချက်ကတော့ဗာလဲဆိုတော့ကျွန်တော်တို့ Linux ကကိုယ်တကယ်ကျွမ်းကျင်နိုင်တယ်ဒီဒီချာလုံနိုင်တယ်ဆိုတော့သူကလုံဆောင်ချက်တိုင်းမှာကျွန်တော်တို့ permission တွေလည်းပေးရတယ် permission တွေ authentication တွေဒီလုံဆောင်ချက်တွေအားလုံးကိုဒီ user root လိုဟာမျိုးကထိန်းချုပ်ထားလို့ရတယ်လို့အားလား user တွေကလည်း multi user system ပေါ့နော် user အများကြီးသုံးတယ်လို့ကျွန်တော်ရှေ့မှာပြောခဲ့တာရှိတယ်အဲ့တော့ဒီ user တွေကကိုယ့်အနေကိုကန့်တက်ပြီးအများကြီးသုံးလို့ရနိုင်တယ် Windows လည်းသုံးလို့မရဘူးလို့မဆိုလို့ပေါ့နော်ဒါပေမဲ့ Linux ကပို့ပြီးအဲ့လိုမျိုးတွေလုပ်လို့ရတယ် open source လည်းဖြစ်တဲ့အတွက်တကယ်ဒါသုံးပြီးတော့ကိုယ်ကတေချာလုပ်နိုင်မယ်ဆို Linux ကပို့ပြီး secure ဖြစ်တယ်လို့ဒါယူဆကြတာပေါ့နော်ယူဆကြတယ်တကယ်လည်းဒါလုပ်နိုင်တကယ်ဖြစ်မှာပေါ့နော်ဒါတစ်ခုရှိတယ်ဟုတ်ပြီခုနပြောတဲ့ file system လိုဟာမျိုးလေးကိုတစ်ချက်ကျွန်တော်ဒီမှာတက်လက်စားတယ်ကြားပြီမယ်ကျွန်တော်တို့အခုWindows ပေါ့နော် Windows မှာဆိုလို့ပြောရှင်ကျွန်တော်တို့ရဲ့ My Computer ဖွင့်လိုက်မယ်ပေါ့နော် My Computer ဖွင့်လိုက်မယ်ဆိုရင်ဒီမှာကျွန်တော်တို့မှာရှိတဲ့ပုံစံC တို့ D တို့နော် F တို့ G တို့ဒါမျိုးပုံစံတွေနဲ့တွားတယ် partition လေးတွေပိုင်းပြီးတော့ Linux မှာတော့အဲ့လိုမျိုးရှိမှာမဟုတ်သူ့ရဲ့ file system ကိုတွားကြည့်လိုက်မယ်ဆိုလို့ပြောရှင်လေမထားပါတော့ဗျာ file system ကျွန်တော်တို့ဒီမှာဒီလိုပါဆို file system တွားကြည့်ရင်သူ့မှာရှိတဲ့ file system ဒီလိုတစ်မျိုးပေါ့နော် open နဲ့တူမှာမဟုတ်ဘူးပေါ့
root အောက်မှာဆိုရင်သူကရှိတဲ့ဥစ္စာလေးဒါ file directory structure လေးပေါ့နော် file system တူမှာမဟုတ်ဘူး Linux နဲ့ Windows ကအဲ့လိုပဲသူတို့မှာသုံးထားတဲ့ file system format ကလည်းမတူ Windows မှာသုံးတဲ့ format ကထားပါတော့ hard disk တွေဆိုကျွန်တော်တို့ NTFS လိုဟာမျိုးနဲ့သုံးတယ်ဒီဘက်မှာကျွန်တော်တို့က EHD3 တို့ EHD4 တို့ပြီးတော့လို့ရှိရင် BTRF တို့အဲ့ဒါမျိုးနဲ့သုံးတယ်အဲ့တော့ဒီလို system မတူတဲ့အတွက်လည်းတစ်ခါကြလို့လို့ရှိရင်အသုံးပြုရတဲ့အချိန်မှာစသုံးရတဲ့ဟာနဲ့လည်းကွာပေမဲ့သုံးရတဲ့အတွက်ဒီ taste ပေါ့နော်ခံစားရတဲ့ဟာလေးလည်းတူမှာမဟုတ်ဘူးပေါ့ဒါမျိုးလေးတွေရှိနေတယ်ဒါကတော့ကျွန်တော် GUI နဲ့မြင်တာကိုပြလိုက်တယ်တခြား GUI အသုံးပြုပုံဘာညာတွေကတော့အရင်ကွာကြမှာကွာမယ် main အခြေခံ features ပေါ့နော်လူအသိများတဲ့ features အသုံးများတဲ့ features လေးတွေဒါမျိုးလေးရှိတယ်ဆိုတော့ကျွန်တော်တို့မှတ်ထားဖို့လိုတယ်အဲ့တော့ပြန်ချုပ်ရမယ်ဆိုရင် Linux က open source Windows က open source မဟုတ်ဘူးဒီနေရာမှာ Apple product ကိုတော့ခဏခြံထားလိုက်တယ်ပေါ့နော်ခြံထားလိုက်တဲ့အသုံးများတဲ့ဟာနဲ့ဒါရှင်းပြလိုက်တာပေါ့နော်အဲ့တော့ Apple ကတော့သူကအမှန်တကယ်တော့သူလည်း Unix ပေးပဲအဲ့တော့သူက Linux တော့မဟုတ်ဘူးပေါ့ဒါပေမဲ့ Linux နဲ့တော်တော်များများတော့ဆင်တယ်လို့ယူဆလို့လည်းရတယ်တော်တော်များစွာအများစုဆင်တယ်ပေါ့နော်တချို့ဟာလေးဆင်တယ်ဒါပေမဲ့တော့ Windows နဲ့တော့ဆင်မှာမဟုတ်ဘူး Unix ပေါ့နော် Unix like Linux ဆိုတာလည်း Unix like ပဲအဲ့တော့ပြီးတော့ရင် Linux ကနောက် open source နောက်ချက်က Linux က free Windows ကပတ်စံပေးဝယ်ရမယ်ပတ်စံပေးဝယ်ရတဲ့အတွက်လည်းပို့ပြီးတော့သုံးရတာအဆင်ပြေတာမျိုးတွေရှိပါရှိမယ်ပေါ့နောက်တစ်ခုကတော့ Linux က file က case sensitive ဖြစ်တယ် file နာမည်တွေက Windows ကတော့ case sensitive မဖြစ်ဘူးနောက်တစ်ခုက Linux မှာကျွန်တော်တို့တွေ directory လေးတွေကို separate လုပ်တဲ့ separator က forward slash နဲ့တွားတယ် Windows ကကြတော့ backward slash နဲ့တွားတယ်ပြီးတော့ရင်တော့ Linux နဲ့ Windows နဲ့ရှင်းလို့ရှိရင် Linux က secure ပိုဖြစ်တယ်လို့ယူဆလို့ရတယ်ကို config ကကိုပြန်ပြီးတော့ပြင်ပြီးသုံးပြုနိုင်တယ်လို့အဲ့ဒါမျိုးကွာတယ်ဆိုတော့နော် secure ပိုဖြစ်နိုင်တယ်ပေါ့ဒါမျိုးတွေရှိတယ်ဒီတက်လည်းထပ်ပြီးတခြားအသေးစိတ်အထဲမှာသုံးတဲ့ဒီ Linux မှာသုံးတဲ့ကာနဲ့မျိုးစားနဲ့ Windows မှာသုံးတဲ့ကာနဲ့မျိုးစားကာတွေရှိပြီးကာနဲ့ဆိုတော့သူတို့ရဲ့အခြေခံကူးပေါ့အထက်ကနေ operating system အလုပ်လုပ်ပေးနေတယ်တကယ် main ကူး hat ပေါ့နော်တကယ် icon ကြီးကွာလည်းရှိသေးတယ်ဥပမာဒါကတော့ကာနဲ့ပိုင်းတွေပါတော့နည်းနည်းရောက်တော့ပေါ့နော် monolithic ကာနဲ့ဟိုဘက်က micro ကာနဲ့သုံးတယ်အဲ့လိုမျိုးတွေသူကလည်းသူခွဲတာတွေလည်းရှိသေးတယ်တကယ်အသေးစိတ်ထပ်ပြီးကြည့်မယ်ဒါပေမဲ့အကြမ်းမြင်ဒီလောက်လေးသိရဆိုရင်ဒါကျွန်တော်တို့ Linux နဲ့ Windows ရဲ့အဓိကကွာတဲ့အချက်လေးကိုစဉ်းစားကြည့်လို့ရမယ်မှတ်မိမယ်လို့ယူဆတယ်ပေါ့နော်အဲ့တော့သူကကွာခြားချက်လေးလည်းမှတ်ထားပါနောက်တဲ့ဗီဒီယိုမှာလည်းခုနပြောတဲ့ file system အကြောင်းလေး permission အကြောင်းလေးထပ်ပြီးတော့ကျွန်တော်တို့လေ့လာရပါမယ်အဲ့တော့ကြိုးစားကြပါအားလုံးကိုကျေးဇူးတင်ပါတယ်